တင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့မွတ်စလင်တပုံတွေကိုဖိလစ်ပိုင်အစိုးရကလေးချောင်းကနေတိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်းရကြတင်းမာမှုတွေကိုအဆုံးသတ်ဖို့အချိန်မြင့်ကြိုးပမ်းလာတဲ့ဖိလစ်ပိုင်အစိုးရကစမ်ဘိုအန်ဂါမြို့မှာတက်ဆွဲထားတဲ့မွတ်စလင်တပုံတွေကိုစက်တင်ဘာလ16ရက်နေ့ကရဟတ်ယာဉ်နဲ့စတင်တိုက်ခိုက်ခဲ့တယ်လို့နိုင်ငံတကာသတင်းတွေအရသိရပါတယ်။လေတပ်ကနေရဟတ်ယာဉ်နှစီကိုမော်ရိုအစ္စလမ်လွတ်မြောက်ရေးတပ်ဦး MNNF တပုံတို့ကိုဒုံးကျည်တွေနဲ့ပစ်ခတ်ခဲ့တာဖြစ်တယ်လို့ AFP သတင်းတောက်တို့ကပြောကြားခဲ့ပါတယ်။ဒါအပြင်စစ်ဘက်ကလည်းတိုက်ခိုက်မှုကိုအတည်ပြုခဲ့ပါတယ်။စက်တင်ဘာလ23ရက်နေ့ကတပုံတွေကိုထိုးစစ်စတင်ခဲ့ပြီးတဲ့နောက်ပိုင်းပထမအဆုံးအကြိမ်လေးချောင်းကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဇမ်ဘိုအန်ဂါမြို့ရဲ့ကန်ယူရန်ကျွရနေရာမှာအဖွဲ့ဝင်တရာခန့်ရှိတဲ့တပုံတွေနဲ့မြေပြင်စစ်ပွဲတွေဖြစ်ပွားနေဆဲဖြစ်တယ်လို့စစ်ဘက်ပြောခွင့်ရပုဂ္ဂိုလ်ဒုတိယဗိုလ်မှူးကြီးရာမွန်ဇာခါလာကပြောကြားခဲ့ပါတယ်။တပုံတွေဟာဇမ်ဘိုအန်ဂါမြို့ကိုဝင်ရောက်စီးနင်းပြီးအရသားတွေကိုတစားခံအဖြစ်ဖမ်းဆီးခဲ့တာကြောင့်အစိုးရတပ်ဖွဲ့တွေနဲ့ရဲတပ်တစ်ဖက်တစ်ဖက်ကြားတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ဒီလိုတိုက်ပွဲဖြစ်ပွားမှုတွေကြောင့်လူ60ခန့်သေဆုံးပြီးထောင်ပေါင်းများစွာဟာနေအိမ်တွေကိုစွန့်ခွာထွက်ပြေးခဲ့ရပါတယ်။အပြစ်ခတ်ရဆိုင်ရဲ့သဘောတူညီချက်ပြတ်ပြားပြီးတဲ့နောက်အစိုးရတပ်ဖွဲ့တွေကကန်ယူရဲမြို့တွေမှာရှိတဲ့မွတ်စလင်တပုံတွေကိုရှင်းလင်းမှုတွေလှုံ့ဆော်ခဲ့ပါတယ်။၎င်းတို့စွန့်ခွာမဲ့လမ်းကြောင်းတွေကိုလည်းဖျက်တောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ MNNF တပုံအချို့ဟာစက်တင်ဘာလ15ရက်နေ့မှာလက်နက်ချအညံ့ခံခဲ့ပြီးအရဲသားတွေအပြစ်ဟန်ဆောင်ထွက်ပြေးဖို့ကြိုးပမ်းသူတွေကိုလည်းဖမ်းဆီးနိုင်ခဲ့တယ်လို့စစ်တပ်ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးကပြောကြားခဲ့ပါတယ်။ကက်သလစ်ဘာသာဝင်အများစုနေထိုင်တဲ့ဖိလစ်ပိုင်တောင်ပိုင်းမှာကိုယ်ပိုင်အုပ်ချုပ်ခွင့်နဲ့လွတ်လပ်ရေးအတွက်1980ပြည့်နှစ်လွန်နှစ်တွေကစပြီးမွတ်စလင်တပုံတို့ကတိုက်ပွဲဝင်ခဲ့ကြရာတိုက်ခိုက်မှုတွေမှာလူ35,000ခန့်သေဆုံးခဲ့ပြီးဖြစ်ပါတယ်။တိုက်ခိုက်မှုတွေကိုအဆုံးသတ်ဖို့MNNF နဲ့အစိုးရတို့အကြားပြုလုပ်နေဆဲဖြစ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေကိုပြတ်ပြားစေဖို့ MNNF တပုံအဖွဲ့ကနိုင်ငံတောင်ပိုင်းကမ်းရိုးတန်းမှာရှိတဲ့ဇမ်ဘိုအန်ဂါမြို့နဲ့အနီးဝန်းကျင်နေရာတွေကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ခိုက်မှုတွေမှာအစိုးရအထူးတပ်ဖွဲ့ဝင်3,000ခန့်ပါဝင်ခဲ့ပြီး MNNF တပုံ52ဦးခန့်သေဆုံးကအစိုးရတပ်ဖွဲ့ဝင်6ဦး၊ရဲ2ဦးနဲ့အရဲသား4ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ရဲတပ်ဘက်တပတ်ကြာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ငါးသစ်တာထုတ်လုပ်ရေးလုပ်ငန်းကိုအဓိကလုပ်ကိုင်တဲ့ဇမ်ဘိုအန်ဂါမြို့မှာစီးပွားရေးဆုံးရှုံးမှုမှာတနေ့ကိုပီဆိုဘီလီယံ50ဒေါ်လာ1.1ဘီလီယံခန့်ရှိရလို့သိရပါတယ်ရှင်။